ရိသမြောင်လုံးမဲမင်္ဂလာပါရှင်မြန်မာနောင်းလေးဆုံးမပြောင်းလဲကြိုးဆိုလိုက်ပါတယ်ပရိသမြောင်ဝင်နေ့တင်ဆက်ပေးမှာကတော့ဟင်းဝင်ရဲ့မွေးနေ့မှာထူးထူးခြားခြားမွေးနေ့ဆူတောင်းပေးလိုက်တဲ့မင်းသမီးလေးဆိုပြတဲ့ဇင်ရင်မွေးနေ့ဆူတောင်းကြောင်းအွန်လိုင်းပေါ်မှာစိတ်ဝင်စားမှုမြင့်တက်နေတဲ့ခရက်တခုကိုပြန်လည်လို့မျှဝေပေးမှာဖြစ်ပါတယ်ရှင်ဒီကြောင်းရာရီကွန်မတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါစိတ်ဝင်စားမှုမြင့်တက်နေကြတဲ့ဆယ်လီတို့ရဲ့အကြောင်းတွေကိုစင်စမပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့MK set channel လေးကိုမျက်ခြေမပြတ်စောင့်ကြည့်နေဆိုရင် subscribe rate နီယောင်စာတမ်းလေးကိုနှိပ်ပြီးအပိထားဖို့လိုပါတယ်ရှင်ပိတ်သက်ကြည့်ရင်းနှီးမြှော်လေးဆိုပြစ်စင်ကတော့ကြာရဆက်ရုပ်တိုင်းမှာပြည်ပြင်ပိုင်နိုင်စွာတရုပ်ဆောင်နိုင်ခဲ့တဲ့ပဲ Academy 2ဂျွန်စုကြည့်ကိုလည်းအသက်ငယ်ငယ်လေးနဲ့ရယူပိုင်ဆိုင်နိုင်ခဲ့တာပဲဖြစ်ပါတယ်မင်းသမီးချော်လေးဆိုပြတဲ့စင်နဲ့တရုပ်ဆောင်ဟင်းဝီရန်ကတော့ဇလန်းမောင်းများစွာလည်းအတူတူရိုက်ကူးခဲ့ပြီးပရိသတ်ရဲ့အထူးစိတ်ဝင်စားခြင်းနဲ့ခံနေရတဲ့နုပညာမောင်းမတွေလည်းဖြစ်ကြပါတယ်ရှင်ရမန်နီကတော့မင်းသားချော်ဟင်းဝီရန်ရဲ့အသက်33နှစ်ပြည့်မွေးနေ့လေးအတွက်တရုပ်ဆောင်မင်းသမီးချော်လေးဆိုပြတဲ့စင်ဆူတောင်းကတော့ Happy Birthday ပါဦးရေဆိုပြီးတတိယရက်နဲ့ဆူတောင်းပေးခဲ့တာဖြစ်ပါတယ်အခုလိုဟင်းဝီရန်ကတော့မွေးနေ့ဆူတောင်းလေးမှာတန်ဃာတော်တွေကိုဆုံးကပ်ပြီးလူတန်းတွေပြုလုပ်နေတဲ့ပုံရိပ်လေးရဲ့အောက်မှာရေးသားဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်မင်းပရိသတ်တွေရဲ့စိတ်ဝင်စားခြင်းခံနေရတဲ့ဟင်းဝီရန်နဲ့ဆူပစ်စင်တွေရဲ့ခေါ်ဝေါ်တွေဟာအွန်လိုင်းမှာပွဲဆိုပြီးပရိသတ်တွေတော်တော်စိတ်ဝင်စားစရာခရက်တခုဖြစ်လို့နေပြန်ပါတယ်ရှင်ပရိသတ်များရှင်ဆက်လက်ပြီးပရိသတ်တွေကြားထဲမှာရေပန်းစားနေတဲ့အိမ်မက်တွေကအိမ်မက်ဇလန်းတွေကအမိုက်စားပုံရိပ်တွေချပြလာတဲ့တင်းဆောင်ချိုးရတနာရဲ့ပုံရိပ်ချို့ကိုလေပြန်လည်လို့မျှဝေပေးပါဦးမယ်ရှင်ပရိသတ်များရှင်တင်းဆောင်ချိုးရတနာကတော့ပရိသတ်တွေရဲ့စိတ်ဝင်စားမှုကိုဒုက္ခနေရတဲ့ဝိုင်းရင်မင်းသမီးကြီးတယောက်ဖြစ်ပြီးကြာရဆက်ရုပ်တိုင်းမှာလည်းအံဝင်ကွင်းချတေးဥဆောင်နိုင်ပြီးပရိသတ်တွေအားပေးမှုကိုအခုချိန်ထိသိမ့်ပိတ်ထားနိုင်တာလည်းဖြစ်ပါတယ်လက်ရှိမှာတော့တေးဥဆောင်ချောရတနာကဂျန်နာပစ္စည်းတွေလိုက်လွှင့်ရောင်းချပေးနေတယ်လို့ဇလန်းလူတွေကိုလည်းစက်တိုက်ရိုက်ကူးနေပါတယ်ရှင်ပေးသက်တွေရဲ့ကြောင်းမှာရေပန်းစားနေတဲ့အိမ်မက်တွေကအိမ်မက်ဇလန်းတွေမှာတော့ချိုးရတနာကပါဝင်တရုပ်ဆောင်ထားပြန်ပါတယ်ဒီကနေ့မှာတော့တရုပ်ဆောင်ချိုးရတနာကမင်းသားချိုးပညာဖုံးပြင်းတဲ့ဇလန်းတွေကပုံရိပ်ကလေးတွေကိုလူသူမရဲ့လူမှုကွန်ရက်မှာတင်လာခဲ့ပါတယ်အိမ်မက်တွေကအိမ်မက်ဇလန်းတွေကတော့ Channel K ရုပ်တံတိုင်းမှာပြသမှာဖြစ်ပြီးနုပညာရှင်ပေါင်းများစွာလည်းပါဝင်တရုပ်ဆောင်ထားတာဖြစ်ပါတယ်ရှင်အိမ်မက်တွေကအိမ်မက်ဇလန်းတွေမှာအရင်ကမိမိုက်ထိမိန်လွန်နေတဲ့ပုံရိပ်တွေကိုချပြလာတဲ့တောက်ဆောင်ချောရတနာရဲ့ပုံရိပ်တွေကြောင့်ပရိသတ်တွေရဲ့အာရုံစုဆိုင်ခြင်းကိုလည်းအထူးခံနေရတဲ့စကားကောင်းတစ်ခုဖြစ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပြည့်ပြီးနားဆင်ပေးခဲ့ကြတဲ့ပရိသတ်ဦးချင်းကြည်တိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်နေတဲ့သက်တွေကိုပန်းဆိုင်နိုင်ကြပါစေရှင်